ကျမတို့ပညာရေးဝန်ကြီးဌာနအခြေခံပညာဦးစီးဌာနအနေနဲ့ရေသွေးရှိရပညာရေးကိုလူတိုင်းလန်လန်းမိနိုင်ဖို့အတွက် ICT ရဲ့ education အနေနဲ့ကျမတို့တွေကဒီ covid-19ကာလမှာဆိုရင်လင်းလင်းမြန်းမြန်းပြောင်းလဲခဲ့ပါတယ်ဒီလိုပြောင်းလဲမှုအနေနဲ့ကျမတို့တွေဟာမြန်မာ digital education platform တည်ဆောက်ပေးခြင်း DBE Pulse DBE Stick များကိုဝေလံခေါင်ပြားဒေတာများကိုဖြန့်ဝေနိုင်အောင်စီစဉ်ပေးခြင်းပြီးတဲ့အခါမှာ ပညာရေးဝန်ကြီးဌာနတရားဝင် website တွေကနေပြီးတော့မိဘပြည်သူတွေကိုသတင်းအချက်အလက်တွေကိုအချိန်နဲ့တပြည့်ညီသိရှိနိုင်ဖို့အတွက်ဆောင်ရွက်ပေးလျက်ရှိပါတယ်။မြန်မာ Digital Education Platform မှာဆိုရင်အခြေခံပညာရေး DBE Box နည်းပညာနဲ့သံမွေးပညာရေး DFAB တက္ကသိုလ်ပညာရေး University Education ဆိုပြီးတော့အခမ်းကဏ္ဍ၃ခုကိုလွှင့်တင်ပေးထားပါတယ်။ဒါအပြင်ဥပဒေမူဝါဒတွေအခရီးလိုက်စားမှုတွေကိုတိုင်ကြားနိုင်တဲ့သတင်းအချက်အလက်ကဏ္ဍနဲ့ e-library စာကြည့်တိုက်တွေကိုလည်းဖွင့်လှစ်ပေးထားပါတယ်။ကျမတို့အခြေခံပညာရေးဦးစီးဌာနနဲ့သက်ဆိုင်တဲ့ကဏ္ဍဖြစ်တဲ့ DBE Box ထဲမှာဝင်ကြည့်လိုက်မယ်ဆိုရင်အခြေခံပညာမူလာတန်းအခြေခံပညာအလယ်တန်းနဲ့အခြေခံပညာအထက်တန်းကိုယ်တိုင်လေ့လာသင်ယူခြင်းအခမ်းကဏ္ဍတွေကိုတွေ့ရှိရမှာဖြစ်ပါတယ်။အခြေခံပညာရေးကဏ္ဍမှာဆိုရင်ယခုလက်ရှိပြောင်းလဲပြီးသားဖြစ်တဲ့စနစ်သစ်ပညာရေးအတန်းတွေဖြစ်တဲ့သူငယ်တန်းပထမတန်းဒုတိယတန်းတတိယတန်းစတုတ္ထတန်းနဲ့သက်ဆိုင်တဲ့အခမ်းကဏ္ဍတွေကိုတွေ့ရှိရမှာဖြစ်ပါတယ်။ ဒါအပြင်စနစ်သစ်ပညာရေးရဲ့အလယ်တန်းအဆင့်တွေဖြစ်တဲ့စတမတန်း grade 6နဲ့တတမတန်း grade 7ကိုတွေ့ရှိရမှာဖြစ်ပါတယ်။အခြေခံပညာအထက်တန်းအဆင့်ကဏ္ဍမှာဆိုရင်တော့ grade 10 တတမတန်းကိုဖွင့်လှစ်ပေးထားတာကိုတွေ့ရှိရမှာဖြစ်ပါတယ်။ဒါပြင်ဒီ covid-19ကာလမှာဆိုရင်ကျမတို့တွေဟာအားလုံးအခက်ခဲတွေနဲ့ကြုံခဲ့ရပါတယ်။ဒီအခက်ခဲတွေကိုကျော်လွှားနိုင်မှုအတွက်ကျမတို့တွေဟာကိုယ်တိုင်လေ့လာသင်ယူခြင်းကဏ္ဍကိုလည်းအလယ်အမြန်ထပ်မံဖွင့်လှစ်ပေးခဲ့ပြီးဒီကဏ္ဍမှာဆိုရင်ဆရာဆရာမတွေဟာ MDEB website ရဲ့မူလတန်းအဆင့်ကိုဝင်ကြည့်လိုက်မယ်ဆိုရင်တော့ကျမတို့တွေ2-day virtual tour ကိုဒီမြမ English သင်ချာသိပ္ပံလူမှုရေးဘဝအတွက်ကြံကျင်စရာဇာရိတနဲ့ပြည်သူနီတိကာယပညာအနုပညာအနုပညာဂီတစတဲ့ဘာသာရပ်အစုံရဲ့ပုံနှိပ်စာအုပ်တွေဆရာခိုင်စာအုပ်တွေကိုလွှင့်တင်ပေးထားတာကိုတွေ့ရှိရမှာဖြစ်ပါတယ်။ ဒီ MDEB website ကိုဝင်ရောက်လို့အဆင်မပြေတဲ့အတွက်ကြောင့်ကျမတို့တွေအနေနဲ့ DBE Box နဲ့ DBE Stick တွေကိုထပ်မံပြီးတော့စီစဉ်ဆောင်ရွက်ပေးထားပါတယ်။ DBE Box ကို COVID-19 ကာလမဖြစ်ခင် 2019 ခုနှစ်ဒီဇင်ဘာလ4ရက်နေ့ကတည်းကကျမတို့တွေစတင်မိတ်ဆက်ခဲ့ပါတယ်။ဝေးလံခေါင်ပြားဒေသမှာရှိနေတဲ့ဆရာဆရာမတွေအကျောင်းသားတွေအတွက်အဓိကရည်ရွယ်ပြီးတော့ဆောင်ရွက်ပေးခဲ့ခြင်းဖြစ်ပါတယ်။ DBE Box ကိုအသုံးချရခြင်းဆရာဆရာမတွေဟာအွန်လိုင်းအင်တာနက်မလိုဘဲနဲ့DBE Box ထဲမှာထည့်သွင်းပေးထားတဲ့အချက်အလက်တွေကိုမိမိတို့ရဲ့ကိုယ်ပိုင်ဖုန်းတွေတက်ဘလက်တွေကွန်ပျူတာတွေကနေတဆင့်ရယူပြီးတော့လေ့လာနိုင်မှာဖြစ်ပါတယ်။ဒါအပြင် DBE Stick လို့ခေါ်တဲ့ USB Stick မှာဆိုရင်လည်းဒီ MDEB website မှာလွှင့်ပေးနေထားတဲ့အချက်အလက်တွေကို USB Stick အနေနဲ့ကွန်ပျူတာတွေလပ်တော့တွေမှာသုံးပြနိုင်အောင်စီစဉ်ဆောင်ရွက်ပေးလျက်ရှိပါတယ်။ ဒါတွေဟာဆိုရင်ဝေလံခေါင်ပြားမှာရှိနေတဲ့ကလေးငယ်တွေ၊ကျောင်းသားတွေ၊ကျောင်းသူတွေ၊ဆရာဆရာမတွေဟာအားလုံးတန်းတူညီမျှတဲ့အခွင့်အရေးအနေနဲ့ပညာရေးကိုလက်လန်းမိနိုင်ဖို့အရေးသွေးပြည့်မီတဲ့ပညာရေးကိုလက်လန်းမိနိုင်ဖို့အတွက်ကျမတို့တွေအနေနဲ့စီစဉ်ဆောင်ရွက်ထားတဲ့အလုပ်ငန်းတွေပဲဖြစ်ပါတယ်ရှင်။ ပညာရေးဝန်ကြီးဌာနရဲ့သတင်းအချက်အလက်တွေကိုအချိန်နဲ့တပြည့်ညီရရှိနိုင်ဖို့အတွက်ကျမတို့တွေဟာ Ministry of Education Official Website အနေနဲ့ www.moe.gov.mm မှာကျမတို့ရဲ့သတင်းအချက်အလက်တွေကိုအချိန်နဲ့တပြည့်ညီပြပေးလျက်ရှိပါတယ်။ဒီသတင်းစာမျက်နှာမှာဆိုရင်ပညာရေးဝန်ကြီးဌာနရဲ့အကြောင်းအရာတွေ၊တင်ဒါကြေညာချက်တွေ၊ဗဏ္ဍာရေးဆိုင်ရာအချက်အလက်တွေနဲ့နိုင်ငံတော်ပညာသင်စုတွေကိုလွှတ်တင်ပေးလျက်ရှိပါတယ်။ဒါ့အပြင်ပညာရေးဝန်ကြီးဌာနရဲ့တရားဝင် website sa.mm ဆိုရင်လည်းပညာရေးဝန်ကြီးဌာနရဲ့တရားဝင်မေးတွေနောက်ပြီးတော့ဆက်သွယ်ရန်လိပ်စာတွေနဲ့အလုပ်ကိုင်ခွင့်ရေးတွေကိုအင်္ဂလိပ်မြန်မာနှစ်ဘာသာနဲ့သတင်းအချက်အလက်တွေကြေညာချက်တွေပညာရေးဝန်ကြီးဌာနရဲ့တရားဝင်မေးတွေနောက်ပြီးတော့ဆက်သွယ်ရန်လိပ်စာတွေနဲ့အလုပ်ကိုင်ခွင့်ရေးတွေကိုအင်္ဂလိပ်မြန်မာနှစ်ဘာသာနဲ့သတင်းအချက်အလက်တွေကိုအချိန်နဲ့တပြည့်ညီရရှိနိုင်မှာဖြစ်ပါတ
www.moe.edu.mmr ဆိုရင်လည်းသတင်းအချက်အလက်တွေကိုအချိန်နဲ့တပြည့်ညီတင်ပြပေးလျက်ရှိပါတယ်။ လူမှုကွန်ရက်သတင်းမီဒီယာတစ်ခုဖြစ်တဲ့ Facebook မှာဆိုရင်လည်းကျမတို့ပညာရေးဝန်ကြီးဌာနအနေနဲ့ Ministries of Education Myanmar နာမည်နဲ့ Blue Mat အပြရောက်အမှတ်အသားလေးပါတယ်။ဒီ Facebook page ကိုလည်းတွင်တင်ပေးထားပါတယ်။ဒီ page မှာဆိုရင်လည်းသတင်းအချက်အလက်တွေကိုအချိန်နဲ့တပြည့်ညီရရှိနိုင်ကြပါဖြစ်ပါတယ်။
ခု 2021 ပညာသင်နှစ်ဟာဆိုရင် COVID-19 ကူးစက်ရောဂါကာလဖြစ်တဲ့အတွက်ကြောင့်တက္ကသိုလ်ဝင်ခွင့်အောင်စင်းနေဟာဆိုရင်ကြီးစုဖို့အတွက်အခက်အခဲများစွာရှိခဲ့ပါတယ်ဒီအခက်အခဲတွေကိုကျွလွန်နိုင်ဖို့အတွက်ကျမတို့တွေဟာမြန်မာနိုင်ငံစာစစ် ဝက်ဘ်ဆိုက်လင့်ကနေပြီးတော့တိုင်းဒေသကြီးလုံးမှာရှိတဲ့တက္ကသိုလ်ဝင်တန်းကျောင်းသားကျောင်းသူတွေဟာအစဉ်ပြေချုံးမှုစွာနဲ့အောင်စင်းရင်းတွေကိုမိမိတို့ရဲ့နေရာဒေသကနေပြီးတော့ကြီးစုနိုင်တဲ့အခွင့်အလမ်းကိုရရှိအောင်ဆောင်ရွက်ပေးနိုင်ခဲ့ပါတယ်။ဒါပြင်ဒီနှစ်မှာသင်ယူသည့်သင်တန်းတွေဟာဆိုရင်ကိုယ်စက်ယောဂကာလဖြစ်တဲ့အတွက်ကြောင့်ဆက်လက်လှုပ်ဆောင်မှုအခက်အခဲတွေများစွာကြုံ
ဒီနေ့ကတော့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 
ဒီနေ့ကတော့ဒီညရေးဒီဘီဘောက်စ်နေနဲ့ဘလူးမတ်အပြာရောင်းအောင်ဆောင်ရွက်ပေးခဲ့ပါတယ်။ဒါအပြင်သင်ရိုးသည့်အတန်းအားလုံးရဲ့ပြဌာန်းစာအုပ်တွေဆရာခိုင်စာအုပ်တွေနဲ့သင်ကြားမှုအရင်းအမြစ်တွေကို MDEB website မှာပြည်သူလူထုအားလုံးဝင်ရောက်လေ့လာနိုင်အောင်ဆောင်ရွက်ပေးနိုင်ခဲ့ပါတယ်။စနစ်သည့်အတန်းတွေဖြစ်တဲ့ Grade 4, Grade 7, Grade 10 သင်ကြားတဲ့ဆရာဆရာမတွေကိုနီးပြသင်တန်းတွေပို့ချနိုင်ဖို့အတွက်အခက်အခဲတွေများစွာရှိခဲ့တဲ့အတွက်ကြောင့် ကျမတို့တွေဟာဗာချူရယ်အွန်လိုင်းထရိနင်းကိုအသုံးပြုပြီးတော့နီးပြဆရာဆရာမတွေကိုသင်ရိုးရေးဆွဲခဲ့တဲ့တာဝန်ရှိသူတွေကိုယ်တိုင်ကနေပြီးတော့ပြန်လည်ပို့ချပေးတဲ့အွန်လိုင်းဗာချူရယ်ထရိနင်းကိုပေးခဲ့ပါတယ်။ဒါကြောင့်မလို့အခုချိန်မှာဆိုရင်တော့တနိုင်ငံလို့အတိုင်းအတာအနေနဲ့မြို့နယ်အစဉ်စင်ပွားသင်တန်းတွေကိုအောင်မြင်စွာဆောင်ရွက်ပေးနိုင်ခဲ့ပါတယ်။ဒါအပြင်သင်ရိုးသစ်ဗာချူရယ်အွန
ဒီ grade 4 grade 7 grade 10 သင်ယူသည့်ဆရာအတတ်ပညာသင်တန်းတွေရဲ့ video clip တွေကိုလည်း education channel တွေကနေပြီးတော့ tv ကနေထုတ်လွှင့်ပေးခြင်းတွေကိုလည်းစောင့်ရပေးခဲ့ပါတယ်ကျမတို့အခြေခံပညာဝသီဌာနအနေနဲ့ covid 19 ကာလအတွင်းမှာလုပ်ငန်းတွေရပ်တန့်မသွားဖို့အတွက်ရေရှည်တည်တံ့ခိုင်မြဲတဲ့ဖွံ့ဖြိုးရေးပန်းတိုင်တွေအောင်မြင်စေဖို့အတွက်ရည်ရွယ်ပြီးတော့ကျမတို့တွေဟာပညာရေးလုပ်ငန်းတွေကိုဆက်လက်ဆောင်ရွက်လျက်ရှိပါတယ်ဒီလိုဆောင်ရွက်တဲ့နေရာမှာအခုဆိုရင် mdb website မှာ e library တိစားဖို့အတွက်စဉ်းစားလက်ပြီးတော့စီစဉ်ဆောင်ရွက်လျက်ရှိပါတယ်ဒါအပြင် mdb website မှာမိဘဆရာအသင်း parent teacher association pta platform ကိုလည်းတိစားဖို့အတွက်ဆက်လက်စီစဉ်ဆောင်ရွက်လျက်ရှိပါတယ်အင်တာနက်ချိတ်ဆက်မှုမရတဲ့ဝေးလံခေါင်ပြဒေသမှာရှိတဲ့ဆရာဆရာများတွေအလွယ်တကူလက်လန်းမီလေ့လာနိုင်ဖို့အတွက် internet data အသုံးပြုရန်မလိုအပ်တဲ့ DBE box တွေကိုလည်းတက်စင်ပြီးတော့မိုဘိုင်းဖုန်းတက်ဘလက်လပ်တော့ကွန်ပျူတာတွေနဲ့ချိတ်ဆက်သင်ကြားနိုင်အောင်လည်းဆက်လက်စီစဉ်ဆောင်ရွက်ပေးလျက်ရှိပါတယ်ဒါအပြင် DBE stick USB stick တွေကိုလည်းဝေးလံခေါင်ပြဒေသမှာရှိတဲ့ဆရာဆရာများတွေအတွက်ဆက်လက်ဖြန့်ဝေပေးဖို့အတွက်ဆက်လက်စီစဉ်ဆောင်ရွက်လျက်ရှိပါတယ်